အားလုံးပဲမင်္ဂလာပါမိတာယောဂမှာကျေးဇူးပါတယ်ဒီနေ့ကျမကလွယ်ကိုယူရှင်ပြီးတော့ဒီခါနာတဲ့ဝေဒနာတွေကိုတတ်တာစေတဲ့ဒီအခွက်လေးကိုဘလော့တုံးအသုံးပြုပြီးတော့ဘယ်လိုသွားရမလဲဆိုတဲ့ဟာကိုဝင်ပြပေးချင်ပါတယ်ဆိုတော့ကျမတို့ဒီယောဂဘလော့တုံးဆိုအများကြီးအသုံးဝင်တာပေါ့နော်အမ်ဒီကျမတို့ကပုံမှန်သွားလာလှုပ်ရှားနေထိုင်တဲ့အချိန်မှာအများပိုင်းကခါကိုသူတို့ကုန်းကုန်းသွားတတ်တယ်ပေါ့နော်ခါကုန်းနဲ့နောက်တစ်ခုကျတော့အလုံးလုံးတဲ့အချိန်မှာလည်းပဲကျမတို့ကအရှိ့ကုန်းပြီးတော့ပဲစာရေးတယ်အရှိ့ကုန်းပြီးတော့ပဲကွန်ပျူတာသုံးတယ်ဖုန်းသုံးပြီးအလုံးလုံးတဲ့တခုခုကောက်နေပဲအရှိ့ကုန်းပြီးတော့ပဲကောက်တယ်ပေါ့နော်ဒါပေမဲ့ကျမတို့ကအဲ့လိုမျိုးလုပ်တယ်မခါပြန်ဆန်းဖို့ကျတော့တတိမေ့ကျမေ့တတ်တယ်ပေါ့နော်ဆိုတော့အဲ့လိုမျိုးနှစ်တည်ကြာလာတဲ့အချိန်မှာဘာဖြစ်လာလဲဆိုတော့ကျွန်တော်တို့ခါနာဝေဒနာစပြီးခံစားလာရတယ်ခါနာတယ်နာတယ်နာတယ်ဘာကြောင့်နာမှမသိဘူးเนาะနောက်တစ်ခုကျတော့တော်တော်တချို့ဆိုရင်လုံးဝခါကုန်းပြီးထိုင်နေအထိုင်များတဲ့သူတွေဆိုရင်ကျွန်တော်တို့ဒီကစစ်ကျွန်းနဲ့ဆိုတဲ့အာယုံကြောညက်တာတွေဘာတွေဖြစ်လာပါဘောเนาะဆိုတော့ကျွန်တော်တို့တရက်တာမှာပြင်းပြပန်းပန်းလဲလောက်ဖို့အချိန်တော့မရဘူးဆိုတဲ့သူတွေဆိုရင်အခုကျမဒီဝင်များတဲ့ဒီအကွက်ကိုလောက်ကြည့်ပါလို့ပြောချင်တယ်အာဒီအကွက်လေးကအစာစားတာနဲ့ကတော့ခြားရပါမယ်အစာစားပြီးလောက်ချင်တယ်ဆိုရင်ကြတော့နှစ်နာရီခြားရမယ်အာကိုယ့်ရဲ့ဒီအစာအိမ်ထဲမှာအစာပြည့်နေအချိန်မှာမလုံရဘူးတနေ့အချိန်မှာဘယ်ချိန်ဖြစ်ဖြစ်ပြုလုပ်လို့ရတယ်နော်ဆိုတော့ဒီခါကိုပြန်ဖြီလိုက်တာကြောယူတလျှောက်ကိုပြန်ပြီးဖြီလိုက်တာနော်ကျွန်တော်တို့ခန္ဓာကိုယ်ကဟိုခုနပြောသလိုခါကိုကုန်းပြောပဲလှုပ်တယ်လှုပ်တယ်လှုပ်တယ်ဆိုရင်ဒီကြောယူပေါ့နော်အခုဒါကြောယူထားပါအဲ့ဒီကြောယူကြီးကနာလာမှာဘာစစ်တော့ပြန်ဖြီမရမယ်ကျွန်တော်တို့အရှိ့ကိုကုန်းလဲဆိုပြန်ကော့ရမယ်ဒါမှဒီခါနာဝေဒနာတွေကိုသူကမရှိရနော်တတ်တာစီဆိုတော့ဒီဘလော့သုံးလေးကိုအသုံးပြုမယ်နော်ဘလော့သုံးကကျွန်တော်တို့လေ့ကျင့်တဲ့အချိန်မှာဒီမွေရာပြောတဲ့နေရာမှာလေ့ကျင့်တာထက်ဒီလိုကြမ်းခင်းမာတဲ့နေရာမှာလေ့ကျင့်တာကြတော့ပို့ပြီးတော့အကောင်းပါတယ်နော်ဟုတ်ပြီဒါဆိုရင်ဖြာပေါ်မှာလေးလိုက်မယ်လဲတဲ့အချိန်မှာပဲဖြစ်ဖြစ်ထားတဲ့အချိန်မှာပဲဖြစ်ဖြစ်လက်ထောက်အားကိုအသုံးပြုပြီးမှပဲလှဲချပါနော်ပြုံးကနေလဲချတဲ့ခါအားကိုအသုံးပြုတယ်တခါတည်းခါအားအသုံးပြုထားတယ်မလုပ်ပါနဲ့နော်ဆိုတော့ဒီမှာဒူးအရင်ကိုရမယ်ဒူးကိုပြီးမှတင်ပါအောင်မှပြီးမှဘလော့သုံးကိုဒီလိုတင်ပါအောင်မှထဲရမှာဖြစ်ပါတယ်ဆိုတော့ဘလော့သုံးကဒီလိုလေးထဲရမယ်ဒီလိုဆွဲအရမ်းမြင့်သွားပြီဒါတည်းကလေ့ကျင့်ဖန်များပြီးရောဒီအကွက်တွေတကယ်ကိုသွေးပူနေအောင်လေ့ကျင့်မှရတဲ့တူမှာဒါလေးကိုလေ့ကျင့်ရမှာเนาะစလေ့ကျင့်တဲ့သူစစ်တလောက်ပဲသွားပေးပါဆိုတော့အချိန်ကတော့ကျွန်တော်တို့3မိနစ်ကနေ3မိနစ်ထိသွားလို့ရတယ်စလေ့ကျင့်တဲ့သူရေเนาะဒါပေမဲ့ကိုယ့်ရဲ့ခန္ဓာကိုယ်ပြောစကားနားထောင်ပြီးတော့သွားပေးရမယ်ဆိုတော့ဒီမှာဘလော့သုံးကိုဒီလိုတင်ပါရဲ့အောက်မှာထည့်မယ်တင်ပါရဲ့အောက်မှာเนาะခါအောက်မှာမဟုတ်ဘူးเนาะခါအောက်မှာမဟုတ်ပါဘူးတင်ပါအောက်မှာထည့်လိုက်ပါထည့်ပြီးတော့လို့ရှိရင်ခြေောက်လေးကိုဆက်မယ်မစုထားဘူးနည်းနည်းလေးခွဲခြေဖြောက်ပြီးခွဲတတန်တတာလေးထားလိုက်မယ်ထားပြီးတော့လက်လေးကိုဒီလိုအပေါ်ဆန်ပြီးတော့တတန်တတာလေးထားလိုက်နော်အဲ့မှာခံစားကြည့်မယ်အခုကြည့်ရတူဆိုအတူတူပြုလုပ်လို့ရတယ်နော်လုံးဝဥကောင်းလည်းတတန်တတာပဲထားမယ်အဲ့ဆိုအခုဒါတော့ဒီနှီးညောင်းယူနှီးညောင်းယူခါကြောယူကိုတော့ပြန်ပြီးဖြီလိုက်တယ်ပြန်ပြီးကော့ပေးလိုက်တဲ့ပုံစံဖြစ်သွားတယ်ဆိုတော့အဲ့လိုမျိုးလုပ်ခြင်းအပြင်ပုံမှန်ဒီယောဂအခမ်းမရှိဘဲနဲ့ခါနာယူယူခါနာဆိုရင်လေ့ကျင့်ပေးပါနှိမ့်စင်လေ့ကျင့်တယ်ဆိုရင်တိတိတတာဒီခါနာဝေဒနာကိုတတ်တာစရာကိုခံစားရလိမ့်မယ်နော်ဆိုတော့ဒါလေးကို3မိနစ်ကနေ3မိနစ်ထိပြုလုပ်လို့ရတယ်ကဲကျွန်မနဲ့အတူတူ3မိနစ်လောက်သွားကြည့်မယ်ဒီလိုလိုဒီလိုမျိုးသွားနေတဲ့အချိန်မှာတခြားအတွေးတွေကိုဟိုခဏလေးဖယ်ပြီးတော့မျိုးလုံးလေးမိတ်ပြီးတော့ရှူတွင်းရှူထုတ်ပြုလုပ်ကြည့်မယ်နော်ရှူတွင်းပါပြပြချင်းရှူထုတ်နောက်တစ်ချိန်ရှူတွင်းပါ
一笔钱头修顿吧头东京比多比一里带脑他塞京比奥就露比吧塞进地上丢了背板了地下那个地崩山那个怎么如果我用的妈的把皮皮那些的内容啊漏漏比哦啊呀一看你妈拿的而且妈皮皮丢了几把呢的结果滴滴答答看到我的哪答答我看啥呀里面你真的而且妈怎么如果这样的调嘎都妈妈好的处理啊他们的老干妈都多了一点啦看啥呀没他们管理正派面啦的所以他们的老鸭啦的所以他都多了高那边啦妈咪要有卡教育的效果变比较皮来的变比较高倍来的但你让卡工比你也对所以他都多了提要的看啥呀里面啦好比变比哦，龙东个透明树叶，来那个阿银茶，茶比嘛，独那个贵，贵比嘛，点包嘛，比嘛不龙东个，对咯，变比哦又来嘛，喏，比哦路线，对咯，独贵啦，贵比哦，来来独包点啦，点比哦独的来来那边独个。玩的崩山的牙齿老的拍过牙齿老老来好比比嘛老的拍过牙齿老老几枚啊这老老来比算了嘛可能卡哪里还得多的得大的过看啥呀里面好比比嘛皮皮钱小妹比嘛看那个过比的上边比他们边他们算你人比的上你先咯，你先到东北亚门咯，那头阿我阿东北那边皮皮钱，他也嘛皮巴嘞。所以咯，这里面带来的什么卡座龙咯，店里的买小票咯，得到得大西阿哥看啥呀里面，这不老东的什么，像如有大油价，嘛，也是白咯，的 fish message 啊呢，明年比哦，就是维路亚巴嘞咯。好比的所以你的妈妈的文章被了解过过来的历经期吧历经的情妈妈的主席也所以过夜你打住过夜没睡的年轻人过人家有文章被吧呢阿龙哥继续跟妈妈的